အားလုံးပဲမင်္ဂလာပါခင်ဗျာပုံမှန်ပြထားတဲ့လက်ဝါပြင်ကအမေရိကန်သမ္မတဟောင်းနေထဲကသမ္မတအိုက်ဆင်ဟောင်းဝါရဲ့လက်ဝါပြင်ပဲဖြစ်ပါတယ်သမ္မတအိုက်ဆင်ဟောင်းဝါရဲ့လက်ဝါပြင်ဟာ4000မကျပဲပြက်ကျဲသောလက်နဲ့အမေရိကန်ဆန်တဲ့လက်ပုံစံနှမျိုးရောစပ်နေပါတယ်ပြက်ကျဲခြင်းဟာလက်တွေးကြက်ကြက်လောဂီအလုပ်တွေကိုလုပ်တတ်ပြီးအမေရိကန်ရဲ့သဘောကပညာတွေကိုလိုက်စားပြီးစင်စက်မပြတ်လိုက်စားတတ်တဲ့သူပဲဖြစ်ပါတယ်ပြက်ကျဲခြင်းနဲ့အမေရိကန်ဆန်ခြင်းကြောင့်လက်တွေးကြက်ကြက်အသိပညာနဲ့ပညာရရဲ့သဘောတရားတွေကိုရောနောက်ယူနိုင်စွမ်းရှိသူဖြစ်ပါတယ်လက်ဝါပြင်မှာအသက်လမ်းကြောင်းညံလမ်းကြောင်းနှလုံးလမ်းကြောင်းတို့ဟာထင်ရှားပြီးအဲ့ဒီလမ်းတွေဟာအသက်လမ်းနဲ့မနီးစပ်ပဲကွဲကွာပြီးဖြစ်ပေါ်နေပါတယ်အဲ့ဒီလမ်းတွေဟာလက်ညိုအောက်ကြာသပြီးဂျိုကုံကနေစတင်ဖြစ်ပေါ်ပြီးပျောက်တန်းနေပါတယ်အသက်လမ်းနဲ့မနီးစပ်ပဲဝေးကွာနေတဲ့သဘောဟာအစုံဖြတ်ပြုလုပ်တဲ့နေရာမှာလင်းမြန်ခြင်းအချုပ်ချယ်မခံလိုခြင်းဘဝရဲ့အခက်အခဲကိုရင်ဆိုင်ဖြေရှင်းတဲ့နေရာမှာထူးကဲတဲ့အသိပညာဉာဏ်တတိထူးများရှိခြင်းမိမိဟာဖြောင့်မတ်မှန်ကန်ခြင်းကြောင့်လွမ်းမိုးအုပ်ချုပ်နိုင်ခြင်းဩဇာတိတ်ကမနဲ့ပြည့်စုံခြင်းအများပြည်သူနဲ့ဆက်ဆံတဲ့နေရာမှာကျယ်ပြန့်စွာထိတွေ့ဆက်ဆံနိုင်ခြင်းတွေရှိပါမယ်မိမိရဲ့အစွမ်းစားနဲ့တာဝန်ကျေပြုံပြီးတန်ရောစဉ်အနောင်ဖွဲ့ကိုလည်းစွန့်နိုင်ပြီးခေါင်းဆောင်ဖြစ်လာအောင်စွမ်းဆောင်နိုင်သူဖြစ်ပါတယ်ညာလန်းအဖျားကအင်္ဂါဂျိုကုံအစားဘက်မှာကော့တက်နေခြင်းကတုံလုံးခြောက်ချတဲ့သဘောမရှိပဲပြည်သူလူထုကိုအဘက်ဘက်သောကောင်းကျိုးများစီကိုပအောင်တိမ့်သွင်းနိုင်သူဖြစ်ပါမယ်ညာလန်းကိုသတိထားကြည့်ပါမိမိလှုပ်တဲ့အလုပ်တွေဘာမဆိုဖြစ်ရမယ်လို့ယုံကြည်ချက်ရှိသူဖြစ်ပါတယ်ညာလန်းဟာကြာသပြီးဂျိုကုံကနေအစာပြုတ်ခြင်းကတစ္ဆာရှိခြင်းကြီးမြင့်လိုခြင်းစေတနာကောင်းခြင်းအာယုံစူးစိုက်ခြင်းမပြောင်းလဲတတ်ခြင်းပွင့်လင်းစွာပြောဆိုလုပ်ကိုင်တတ်ခြင်းရှိပါမယ်အထက်အင်္ဂါဂျူကုံဘော်ကကျေပွင့်တရံအမတ်သားဟာစစ်သွေးစစ်မှန်စစ်စိတ်ရှိတဲ့သူကာကွယ်တွန်းလှန်စိတ်တက်ကြွသူဖြစ်ပါမယ်လက်ညိုအောင်ကြာသပြီးဂျူကုံဘော်ကကြက်ချေကမြင့်မြတ်သောစိတ်တိုးတက်လိုသောစိတ်ခေါင်းဆောင်ခေါင်းစိတ်နဲ့အုပ်ချုပ်နိုင်သူဖြစ်ခဲ့ပါမယ်ကံလန်းကလည်းလက်ကောက်ဘုတ်ကနေအစာပြုတ်ပြီးစနေဂျူကုံအောက်ခြေလက်ခလဲနဲ့လက်သကြွယ်စီမှာတကြောင်နှလုံးလန်းအစလန်းဟာလည်းလက်ညိုနဲ့လက်ခလဲကြားကကံလန်းနဲ့ဆက်နေခြင်းကတကြောင်အသက်လန်းကထွက်နေတဲ့နောက်ထပ်ကံလန်းကလည်းလက်တွေအောက်ခြေတင်းငွေဂျိုကုံပေါ်မှာထင်ရှားစွာရောက်ရှိနေပါတယ်။ဒါကြောင့်ကံကောင်းခြင်းကြော်စောခြင်းဥပဒေအာဏာတို့နဲ့လူတို့ကိုစည်းယုံဆွဲဆောင်နိုင်ခြင်း၊ခိုင်မြဲစေခြင်း၊တိုးတက်ခြင်းလူတို့ကချစ်ခင်ခြင်းရှိပါမယ်။တဖန်တင်းလာဂျိုကုံကတက်တဲ့ကံလန်းဟာလည်းလက်ကောက်ကတက်တဲ့ကံလန်းနဲ့ပူပေါင်းပြီးတကြောင်တဲ့အနေနဲ့ပုံမူပြီးထင်ရှားလာပါတယ်။ဒါကြောင့်အသက်25နှစ်ကစပြီးလူတို့နဲ့အနီးကပ်ဆက်ဆံရပြီးစန့်ကျင်ဘက်လိန်ကြီးရဲ့အကူအညီကိုလည်းရရှိခဲ့ပါမယ်။အသက်28နှစ်36နှစ်49နှစ်58နှစ်များဟာသူ့ဘဝအတွက်အထူးတိုးတက်အောင်မြင်ခဲ့မဲ့နှစ်များပဲဖြစ်ပါတယ်။အမေရိကန်သမ္မတဟောင်းနေထဲကသမ္မတအိုက်ဆင်ဟောင်းဝါရဲ့လက္ခဏာကိုရှေးလက္ခဏာကျမ်းတွေထဲကဘူးတုဒ္ဒဖြစ်ကူးယူဖော်ပြပေးလိုက်ပါတယ်။နားဆင်ပြီးတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။